အားလုံးပဲမင်္ဂလာပါခင်ဗျာ။ယင်းညမှုပေါင်းတက်ရောက်ပါစေ။အစ္စလာမုအလัยကွမ်ဝရမတ်တူလာဟီဝဘရကာတူ။ဒီနေ့ကျွန်တော်ဆွေးနွေးတင်ပြမယ့်ခေါင်းစဉ်ကအစ္စလာမ်တရားတော်နဲ့အညီကွာရှင်းပြတ်စဲခြင်းဆိုတဲ့ကဏ္ဍပဲဖြစ်ပါတယ်။ဒီကိစ္စနဲ့ပတ်သက်လို့တော်တော်များများနားလည်မှုလွဲမနေတာတွေရှိပါတယ်။အဲ့တော့အစ္စလာမ်ရဲ့အိမ်တော်ရေးကျွန်တော်တင်ပြခဲ့ပြီးပါပြီ။အစ္စလာမ်ရဲ့အိမ်တော်ရေးဆိုတာပရင်းညတစ်ခုဖြစ်ပါတယ်။ဟာရီစကားမှာမီဆပ်လို့နှုတ်သဘောတူပါတယ်။နော်မဟာခေါ်စနီးတဲ့ကိုမင်္ဂလာဦးလဲဆောင်ပေးရတယ်။နော်တက်တည်ရှိမှပြူပါတယ်။ဒီအကြောင်းနဲ့ကျွန်တော်သိစေရှင်းပြပြီပါ။အဲ့တော့အစ္စလာမ်သာသနာဟာပြည့်ပြည့်စုံတဲ့သာသနာဖြစ်တဲ့အတွက်မလွဲတာမရှောင်တာကိစ္စတွေအတွက်ကွာရှင်းပြတ်စဲခြင်းဆိုတဲ့ကဏ္ဍကိုလဲဒီပါတွင်တင်ထားပါတယ်။သို့တော့ဓမ္မတော်မြတ်ကဘယ်လောက်ထိပြောထားလဲဆိုတော့ဒီကွာရှင်းပြတ်စဲခြင်းဆိုတာအစ္စလာမ်သာသနာမနှက်သက်အလောက်ရှင်မြတ်ဟာနိုင်မဲ့ကိုယ်ဝေရဘလို့မနှက်သက်တယ်လဲဆိုရင်အဲ့ဒီလိုကွာရှင်းပြတ်စဲတယ်တလတ်ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ပြောလိုက်ခြင်းဟာအနိုင်မဲ့ကိုယ်ဝေရရဲ့ပလင်တော်ကိုတောင်တုံ့လုပ်စေတယ်ဆိုပြီးတော့တင်စားပြီးပြောတာပါဆိုတော့ကမိသားစုတွေကွဲတာကိုအစ္စလာမ်ကလက်မခံပါဘူးစပြီးပေါင်းသင်းကြတဲ့ကဒေတာပန်တက်ဆုံပြောပြောရှင်ရွှေနဲ့ဒါကိုပေါင်းသင်းဖို့ပဲတွန့်တင်ပါတယ်အစ္စလာမ်သာသနာမှာရေဘူးအဖြစ်ကွာရှင်းပြတ်စဲနည်းနဲ့ပတ်သက်လို့၄မျိုးရှိပါတယ်။အခြေခံပြောတာပါ။နံပါတ်၁ကအမျိုးသားကစပြီးတော့အမျိုးသမီးကိုကွာရှင်းတာ။ဒါကိုတလတ်လို့ခေါ်ဒုတိယမျိုးသားကအမျိုးသမီးကအမျိုးသားကိုကွာရှင်းခွင့်တောင်းဆို။ဒါကိုခွလာလို့ခေါ်နံပါတ်၃ကတဦးသဘောတူမူဘာရတ်လို့ခေါ်နံပါတ်၄ကတော့ကျွန်တော်တို့အစ္စလာမ်ခုံရုံးတွေကနော်ဒီအိမ်တော်ရင်းနဲ့ပတ်သက်လို့ကြိုးတခုအားနေချက်မတရားမှုရှိလာလို့ရှိရင်เนาะဒီထိမ်းမြမှုအထမမြောက်တာကိုကျင်ညာတာတော်ရီမုတ်ထိမ်းမြမှုအထမြောက်ခဲ့ရင်လည်းပဲဒီထိမ်းမြမှုကိုပြက်ပြဲတယ်လို့ကျင်ညာတာဒါခုံရုံးကနေဒါကဆုံးဖြတ်တဲ့ကိစ္စအဲ့တော့ဒီနေရာမှာအမျိုးသားကအမျိုးသမီးကိုစကွာမယ်ဆိုရင်အမျိုးသမီးရဲ့အားနေချက်ကိုသူကဘာကြောင့်ကွာရတာလဲဆိုတဲ့အကြောင်းပြချက်လို့အမျိုးသမီးကအမျိုးသားကိုကွာမယ်ဆိုရင်လည်းပဲမျိုးသားရဲ့အားနေချက်နော်ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာဘာတွေရှိသလဲဆိုတာကိုလေတင်ပြနှုတ်သဘောတူဆိုတာတော့အဲ့ဒါတွေပြเสียရမလို့နော်နှုတ်သဘောတူဒါကကွာရှင်းနေဆိုတာအဲ့တော့ဒီနေ့အခုကျွန်တော်စပြီးဆွေးနွေးမှာကနော်ဒီအမျိုးသားကနေအမျိုးသမီးကိုကွာရှင်းတာတလတ်ဆိုတဲ့ကိစ္စဒါကမွတ်စလင်တွေကြားထဲမှာလဲတော်တော်လေးနားလည်မှုလွဲတယ်အခြားဘာသာဝင်တွေဆိုရင်တော့ပြောမနေနဲ့ပေါ့နော်ဒီနေ့အိန္ဒိယမှာဆိုရင်ပြဿနာတော့အကြီးကျယ်နော်ကျွန်တော်တို့နိုင်ငံတော်တရားရုံးမှာပါပြဿနာဖြစ်အဲ့တော့အစ္စလာမ်အခုနပြောသလိုကွာရှင်းပြတ်စဲတာမလိုလားပေါ့ဒါကြောင့်နော်ဇနီးမုံတွေညမှာပြဿနာတစ်ခုတက်လာရင်နော်စပြီးကွာရှင်းတဲ့တလတ်ဆိုတာလုံးဝပြောခွင့်မရှိဘူးကျမ်းစာမြတ်ကုရ်အန်စူရာဂန္ဓာနှစ်ဒီမှာလည်းတွင်တင်ထားတယ်မျိုးမီးရဂန္ဓာလို့ခေါ်တဲ့ဂန္ဓာအမှတ်၄မှာလည်းတွင်တင်ထားတယ်စူရာ65ဂန္ဓာ65ဒါတော့ကွာရှင်းပြတ်စဲခြင်းအသေးစိတ်ပြထားတယ်နော်အဲ့တော့ကျွန်တော်တစ်ခုချင်းတော့အသေးစိတ်မပြောဘူးခြုံငုံပြီးပဲတင်ပြပါမယ်နံပါတ်ဒီလိုယောက်ျားအနေနဲ့ခင်ပွန်းအနေနဲ့ဇနီးရဲ့အားနည်းချက်တွေ့လာပြီတော့သိချင်းမခနိုင်ဘူးဆိုရင်နံပါတ်၁ကျမ်းတော်များကုရ်အန်အမျိုးသမီးရဂန္ဓာနော်ဂန္ဓာအမှတ်၄အာရလမ်းညွန်တော်34ရကိုယ့်ရဲ့ဇနီးကိုကိုကဒါရီမကြိုက်ကြောင်းပြုတ်ပြင်းစေလိုကြောင်းသူ့ကိုငင်းငင်းသာသာဆုံးမရမယ်နော်အဲ့လိုမှမရရင်စိတ်တဆက်ဆက်ရေးသူမကြိုက်တဲ့အကြောင်းပြရသို့တော့နားကျင်အောင်အမျိုးသမီးကိုကိုတက်လဲရောက်ရိုက်ထားကိုတမန်တော်များလုံးဝခွင့်မပြုပါတမန်တော်မြတ်ရဲ့ဩဝါဒတွေမှာနော်လုံးဝနာကျင်အောင်ရိုက်နှက်တာတွေညှင်းမတာတွေလုံးဝခွင့်မပြုပါစိတ်ဓာတ်ဆက်စည်ရေးသဘောပဲအဲ့လိုမှကိုယ်ဇနီးကိုကိုယ်စီယုံလို့မရဘူးဆုံးမလို့မရဘူးဆိုရင်ကွဲလို့မရသေးဘူးတလက်ကျင်ညာလို့မရသေးဘူးနော်ကိုယ့်ဘက်ကလူကြီးတယောက်အမျိုးသမီးကလူကြီးတယောက်ကိုဖိတ်ခေါ်ပြီးတော့နော်အချင်းကြီးတင်ပြဒီလိုပဲကျွန်တော်နော်ဆုံးမတာမရဘူးလူကြီးတွေဝိုင်းဆုံးမပေးပါနော်နှစ်ဖက်လူကြီးတွေကိုအတိပေးရလူကြီးတွေဝိုင်းဆုံးမာတာတော့မှအဲ့ဒီဇနီးဖြစ်တဲ့သူဟာနော်အဲ့ဒီဇနီးဖြစ်တဲ့သူဟာခေါင်းမာနေသေးတယ်သူ့ကိုသူပြုပြင်မှုမရှိတော့ဘူးဆိုရင်နော်မရှိဘူးဆိုရင်တော့အဲ့ဒီကိစ္စမျိုးကြရင်အဲ့ဒါကြရင်နော်အားလုံးလူကြီးဆုံးမာနဲ့တက်တည်နှစ်ယောက်နဲ့အဲ့ဒီတော့မှအမျိုးသားကအမျိုးသမီးကိုကွာရှင်းလို့ကြောင်းတလက်ကြီးညာတဲ့တကြိမ်ကြီးညာတဲ့အဆင့်ကိုရရှိပါတယ်ဒါမကွေးစီချင်လို့အရင်ညှိခိုင်းတာကဲကျင်းညာရင်ဘယ်လိုကျင်းညာရမလဲကျမ်းတော်များကုရ်အန်ဥမာတမန်တော်များဩဝါဒအစ်ဗ်နူမာဂျာကျမ်း
เนาะဒီမှာဆိုလို့ရှိရင်ဘာပြောထားလဲဆိုလို့ရှိရင်เนาะတလတ်တစ်ချိန်ကြီးညာကြီးညာတဲ့အခါမှာတက်တည်နှစ်ယောက်ရှိဖို့တက်တည်ဆိုတာဩဇာတက်ရောက်တဲ့တက်တည်မဟုတ်ဘူးเนาะတကယ်လွတ်လပ်တဲ့ခိုင်မာတဲ့တက်တည်နှစ်ယောက်ရှိမှเนาะသူမျိုးသားအနေနဲ့သူ့ရဲ့ဇနီးဖြစ်သူကိုတလတ်တစ်ချိန်ကြီးကျမ်းတော်မြတ်ကုရ်အန်စူရာ65ကွာရှင်းပြဆဲခြင်းခန္ဓာမှာလည်းအသေးစိတ်ပြထားပါတယ်နော်အဲ့ဒီအချိန်မှာကြီးညာတဲ့အချိန်မှာလည်းလိုက်နာဖို့အတွက်၃ချက်ရှိကျမ်းတော်မြတ်ကုရ်အန်ရလာအိကရာဟဖစ်သီသာသနာရေးမှာအာရမစနစ်မရှိစေရနော်ဖြားယောင်မှုကြောင့်ဖြစ်စေချင်းချောင်းမှုကြောင့်ဖြစ်စေအမျိုးသားကအမျိုးသမီးကိုတလတ်ကြီးညာတာကွာရှင်းပြဆဲခွင့်ကြီးညာတာလုံးဝမဖြစ်ရနော်နံပါတ်1ကျမ်းတော်မြတ်ကုရ်အန်အဲ့ဒီစူရာ65အာယတ်နံပါတ်1မှာပဲနော်တကွာအလာတိစိတ်နဲ့ရှင်ရကိုယ့်ရဲ့စာနာနဲ့ရှင်လို့မရအလာတိစိတ်နဲ့မကောင်းမှုရှောင်ခြင်းကောင်းမှုပြုခြင်းတာဝန်ကျေခြင်းအလာတိစိတ်အနိုင်မဲ့တိစိတ်ပေါ်မှာရှင်ပြီးတော့မှနော်တနည်းပြောရရင်ကျမ်းမာတော်ရှိတယ်ကိုပြောတဲ့ဥစ္စာကိုကိုသိအသိနဲ့ရှင်ရမယ်နော်ဖျားယောင်နော်ခြင်းချိန်ချောက်ခြင်းနဲ့ကင်းလို့ရနံပါတ်3ချက်ကတော့နော်အမျိုးသမီးဟာအဲ့ဒီချိန်မှာယာဒီပန်းကင်းစင်နေရယာဒီပန်းပွင့်နေချိန်မှာမဖြစ်ရနော်ဒါကိုသေစေရှင်းပြဒါကလည်းတလပေးတော့မယ်ဆိုရင်ဒါလိုက်နာမယ်စိတ်ကပြီးပြီဆိုလို့ရှိရင်တော့ဟုတ်ပြီเนาะကြီးညာတော့ကြီးညာမယ်ဆိုရင်ခုနဒီစူရာဂါနာ65ပေါ့เนาะစပြီးအသေးစိတ်ပြပါပြီเนาะနံပါတ်1ယာဒီပန်းကင်းစင်တဲ့အချိန်မှာတက်တည်နှစ်ယောက်ရှေ့မှာเนาะအမျိုးသားကအမျိုးသမီးကိုကျွန်တော်ကအတင်မကိုတလတစ်ချိန်ကြီးညာတယ်တလဆိုတာကြီးညာတာကွာရှင်းပြဆဲဖို့ကွဲတာမဟုတ်သေးဘူးတစ်ချိန်ကြီးညာလိုက်เนาะဒါလူကြီးဆုံးမှာရှေ့မှာကြီးညာတတိယနော်တတိယဆိုတာလေနှစ်ဖက်လွတ်လပ်တဲ့ခိုင်မာတဲ့တတိယကြီးဖြစ်ရပြဿနာကိုဝိုင်းဝန်းဖြစ်ရှင်းနိုင်တဲ့သူကြီးဖြစ်ရနော်ကိုဩဇာကဟဲ့လာကြငါပြောမယ်ဆိုတဲ့ဒီလိုဟာမျိုးကဒါကအလားကျိုက်တဲ့ကိစ္စမျိုးတွေမဟုတ်နော်အဲ့တော့အားလုံးကြီးညာတယ်ကြီးညာပြီးရင်ဘာလုပ်ရမလဲကျန်တဲ့မြေကိုရာရအမျိုးသမီးကစင်းသွားလို့မရနောက်ယာဒီမန်းဖွင့်တဲ့အချိန်လည်းမဖြစ်ရယာဒီမန်းတန့်စင်နေတဲ့အချိန်ဖြစ်ရဆိုလိုရပါလေကျန်တဲ့မြေကိုရာမှာပဲပြောထားလို့အာဆူအစ်သတ်တော်လာသူမတို့ရဲ့အစ်သတ်ဆောင်စိမ့်ကာလကိုတေးချာရှိတွေ့ရမယ်တဲ့ဒါဖြစ်ရင်တလတ်တစ်ချိန်ကွာရှင်းပြတ်ဆဲဖို့ကြီးညာလိုက်ပြီဆိုရင်ကာလဘယ်လောက်ကြာမလဲရာသီပန်း3ချိန်တတိပြောရင်3လပေါ့ဆောင်စိမ့်ရတော့အစ်သက်လို့ခေါ်တယ်ဆောင်စိမ့်ကာလမကွာရှင်းရင်ဆောင်စိမ့်ကာလ3လကယ်၍အဲ3လအတွင်းမှာဆိုရင်ဒါအားလုံးစိတ်သိပ္ပံရအားလုံးသိပါတယ်နော်ဇနီးတဲ့အနေနဲ့ကိုဝင်ရှိမရှိ3လအတွင်းမှာကိုဝင်ရှိမရှိသိကဲ၍၃လအတွင်းမှာကိုဝင်ရှိနေပြီဒီခေဘောနဲ့ဒီဇနီးကြမှာဒါဆိုရင်ကွာရှင်းပြဆဲမှုက၃လအတွင်းလို့မရဘူးခလေးမွေးပြီးတဲ့အချိန်ဒီခေဘောဖြစ်တဲ့သူဟာသူကဖခင်နေနဲ့တာဝန်ယူရမယ်ခလေးကိုဒါကဘာကိုပြတာလဲဆိုတော့အစ္စလာမ်သာသနာကနော်မမွေးသေးတဲ့မပေါ်သေးတဲ့ပရိသေရဲ့အခွင့်အရေးကိုပြဒီခလေးမှာဖေပေါ်အောင်နော်အဲ့တော့၃လပဲဖြစ်ဖြစ်ပရိသေရှိလို့မွေးတဲ့ကာလအထိပဲဖြစ်ဖြစ်ဒီအမျိုးသမီးကိုခေဘောဖြစ်တဲ့သူကကွာရှင်းတာမဟုတ်သေးတဲ့အတွက်အိမ်ပေါ်မှာပဲထားမျိုးသမီးကလည်းမဆင်းရဘူးမဆင်းရအောင်သူကလည်းเนาะပုံမှန်တိုင်းပေါင်းသင်းတာကလွယ်လို့စားစိတ်ပေးပါထောက်ပံ့ကြည့်တယ်အကုန်ပေးထားเนาะဆိုတော့ဒီကာလဒီအစ်သက်ကာလစောင့်သိကာလ3လဘာအတွက်လဲခုနလိုပရိသေရှိမရှိဒါကစောင့်ဆိုင်တာလည်းပါသလို3လဆိုတာတလက်တနည်းပြောရရင်ကွာရှင်းပြက်ဆဲဖို့ပြောထားတယ်ခင်ဖို့အနေနဲ့စဉ်းစားဖို့ကာလเนาะအစားတော့ emotion ပေါ့လေခံစားချက်တွေကြောင့်เนาะသူပို့ပြီးတော့သူကြင်ညာလိုက်တာဖြစ်ချင်းဖြစ်မယ်အဲ့ဒီကာလအတွင်းမှာသူပြန်စဉ်းစားမယ်ဟောငါပုံမှာကောင်းလာတယ်ဒီလိုရှိတယ်ဒီအားနဲ့ချက်လေးလောက်နဲ့တော့မဖြစ်လောက်ဘူးစသဖြင့်သူစဉ်းစားလို့နော်ဒီကာလပေါ့၃လအတွင်းဖြစ်စေမမွေးခင်ဖြစ်စေခင်ဖို့အနေနဲ့သူကပြန်ပြီးတော့စိတ်ကိုလျှော့ပြီးတော့ဇနီးမောင်နှံပြေးလဲလို့နော်သူ့ဘက်ကစိတ်လျှော့လိုက်ပြီးဆိုရင်သူပေးထားတဲ့တလကွာရှင်းပြက်စဲလိုပင်ကိုပြန်ရုပ်သိမ်းလို့ရဒီအစ်သက်စုံစိမ့်ကာလ၃လတုံးမို့မမွေးခင်ကာလအတွင်းမှာနော်သူကစုံဆိုင်လို့ရပါလို့ပြန်ပြီးရုပ်သိမ်းလို့ရနော်ပြန်ရုပ်သိမ်းလိုက်ပြီဆိုရင်ဒါပြီးသွားပါပြီနော်သူတို့ဆက်ပေါင်းမှာဘာမှထိမ်းများစရာမလိုဒါကပထမအစဉ်ဒါကကျမ်းတော်မြတ်ကုရ်အန်ဂုဏဂါဏ1ရညုံတော့228 232အဲ့ဒီမှာအသေးစိတ်ပြထားပါပြန်ရုပ်သိမ်းခွင့်ဘာလို့ပြောနေလဲဆိုတော့ဒီလိုတလတ်ကြီးညာတဲ့အချိန်မှာတော့မှအစ္စလာမ်ကမင်ကွဲဖို့မစင်စားနဲ့ပြန်ပေါင်းဖို့စဉ်းစားပါဒါကိုခွင့်ပြုထားတယ်နော်အဲ့လိုပြန်ရုပ်သိမ်းလိုက်ပြီဆိုရင်ထိမ်းရမှုမလိုပဲနဲ့ပြန်ပေါင်းလို့ရအဲ့တော့ဒီခင်ပွန်းဒီဒီဇနီးပေါ်မှာတလတ်တစ်ချိန်ကြီးညာပြီးသွားအဲ့လိုမှမဟုတ်ဘူးခင်ပွန်းကပြန်မယုတ်သိမ်းဘူးပြည့်သွားပြီစောင်းတိုင်းကာလအစ်ဒတ်သူခေါ်တယ်စောင်းတိုင်းကာလ၃လပြည့်သွားပြီတော်ရီမုတ်ကလေးမွေးပြီးသွားပြီ
ပြန်မယုတ်သေးဘူးဆိုရင်တော့ကျန်တော့မြတ်ကုရန်ရတစ်ဖက်လူကြီးဆုံးမှာခေါ်တတ်တဲ့နှစ်ယောက်အဓိကနော်လူကြီးနှစ်ယောက်ရှေ့မှာသူ့ရဲ့တလတ်ကိုအတီးပြပါတယ်အဲ့တော့မှာဒီတပ်ပြေတော့မှာကုရန်ကအာဆူသေးချာကြီးလို့ပြောထားတာဆောင်းတိုင်းကာလာကိုနော်ပရမနန်နဲ့ဒီလိုလျှောက်လော်လော်လေးဒါကွာလို့မရဘူးနော်အဲ့အချိန်ကျရင်လူကြီးဆုံးမှာခေါ်ပြီးတော့ဒါတရားဝင်ကွဲမယ်ကွဲတဲ့အခါမှာအဓိကနှစ်ချက်ရှိကျွန်တော်တို့ထိမ်းများတော့ကခင်ဗောဖြစ်တဲ့လူကဇနီးကိုမဟာခေါ်မင်္ဂလာဦးလဲဆောင်ပေးထားတာရှိမပေးရသေးရင်ပြေဝပေးရပေးပြီးလို့ပြန်သုံးထားတာရှိရင်လည်းအပြေဝပြန်ပေးရမယ်ဒါကတော့မပေးမနေရဒုတိယအချက်ကကျွန်တော်မြန်ကိုရန်ရမာရုဖ်လို့ခေါ်တယ်ဂိယူလာကြီးကိုနဲ့ပေါင်းသင်းခဲ့တယ်နော်အကြောင်းမတိုက်ဆိုင်လို့ကွဲတယ်ဆိုရင်ကိုနဲ့နေခဲ့တဲ့ကျင်ပေါ်တယောက်ပဲသူကိုနဲ့ကွဲတဲ့ခါမှာကိုရဲ့စေဝါကြီးအစင်တန်းနဲ့လျော်ညီတဲ့ဘာခေါ်မလဲဂိယူလာကြီးဘလောက်ရဲလို့အမျိုးသမီးကလည်းတောင်းလို့မရအောင်ကိုကလည်းအလောက်တိုင်တယ်ပြီးတော့ပဲကိုအစင်တန်းနဲ့ကိုပေးရတယ်သူရဲ့ရက်ကိုနဲ့ကွဲလိုက်တဲ့အချိန်မှာသူဘဝနော်မတိမငြိမ်မဖြစ်သွားပဲနဲ့တည်တည်ငြိမ်ငြိမ်လေးနဲ့ကွဲသွားလို့ရအောင်ဂိယူလာအားဖြင့်ကိုယ့်ဘက်ကပေးရတာဒါကမပေးမနေရမဟုတ်ဘူးကိုယ်စက်တန်းနော်ကိုတတ်မှတ်ပြီးတော့ဒါကပေးရတာပါနော်ဒါကကွဲသွားတဲ့အချိန်မှာဖြစ်တဲ့ကိစ္စနော်ကွဲသွားတဲ့အချိန်မှာကဲကွဲသွားပြီကွဲသွားရင်လည်းပဲအစ္စလာမ်ကပြန်ပေါင်းဝင်ပေးထားပါတယ်နော်ဒီဘာသူကွဲပြီးလို့ဘယ်နေရနေမှာပေါင်းရင်ပေါင်းရင်တလနေမှာပေါင်းရင်ပေါင်းရင်ဆယ်လနေမှာပေါင်းရင်ပေါင်းရင်ခုနှစ်နှစ်နေမှာပေါင်းရင်ပေါင်းရင်ဒီလိုတလတ်တစ်ချိန်နဲ့ကွဲထားတဲ့ဇနီးမောင်နှံဟာကွဲပြီးရင်တော့ရက်ပြည့်လို့ကွဲပြီးရင်တော့ပြန်ပေါင်းခြင်းရင်နေကာလို့ခေါ်တယ်ထိမ့်မြမှုအစ်စ်ပြန်လို့ပါဒုတိယအချိန်ပေါ့နော်ဒါကိုတလတ်အာဆန်လို့ခေါ်ဒီနည်းနဲ့တမန်တော်မြတ်နော်ဘာကြောင့်လဲဆိုတော့ဒီနေ့အစ္စလာမ်လောကမှာကွာရှင်းနီးသုံးနည်းရှိတလတ်အာဆန်နော်အကောင်းဆုံးအလှဆုံးကွာရှင်းနီးဒုတိယကတလတ်ဟဆန်ယောကန်တင်မြတ်ဲ့ကွာရှင်နီတတိယကတော့တလတ်ဘီဒာတီထွင်ထားသောတလတ်ဒါတော့တလတ်သုံးရင်တခါလေးကြည့်နော်အဲ့တော့တမန်တော်မြတ်ဒီကျမ်းတော်ပြကိုရာယဒီတလတ်အာဆန်လို့ခေါ်တဲ့အခုကျွန်တော်တင်ပြတဲ့နော်ဤတိုင်းဆိုလိုတာကတလတ်မပေးခင်ညှိနှိုင်းမှုတွေပါကိုကိုရာညှိနှိုင်းတာနှစ်ဖက်လူကြီးနဲ့ညှိနှိုင်းတာပြီးတဲ့အခါမှာတလတ်ပေးပြီးတော့လဲအသက်စောင့်စိုင်းကာလာစောင့်ပြီးတော့ပြန်သုံးသတ်တာမမွေးသေးတဲ့မသိသေးတဲ့နော်ပရိသေတွေအတွက်အခွင့်အရေးတွေကွဲကွဲပြီးသွားရင်လည်းပဲပြန်ပေါင်းပဲပေးတာပြန်ပေါင်းပဲပေးတာနော်ဆိုရာကဒါကြောင့်နော်အစ္စလာမ်ကတလတ်ပေးတဲ့အခါမှာဒီလိုတမန်တော်မြတ်ကအကောင်းဆုံးအလှဆုံးတလတ်အာဆန်လို့ခေါ်ပါတယ်နော်ကျွန်တော်မြတ်ကိုရာနဲ့တမန်တော်မြတ်ရဲ့တုံသင်ခြင်းနဲ့ကိုက်နေတာဒီနည်းကိုပဲပေးဖို့ဒါကအကောင်းဆုံးမှာဒုတိယနည်းတလတ်ခါဆန်ဒါတမန်တော်မြတ်ဟာဒီဩဝါဒမှာရှိပါတယ်အခုကတလတ်ချိန်ကြတာကတလတ်ဒီချိန်မဲချိန်ကြတယ်သုံးလာဆောင်တရားပါပဲတလတ်ခါဆန်နီးဆိုတာကပထမတစ်ချိန်အခုနလိုပေါ့နီးနေနဲ့ညှိလို့မရတဲ့ခါမှာတလတ်တစ်ချိန်ချိန်ကြတယ်တလားဆောင်နေပြန်မယုတ်သိမ်းဘူးဒုတိယလမှာဒုတိယတလတ်ပေးတယ်ပြန်မယုတ်သိမ်းဘူးတတိယလရောက်တဲ့ခါမှာတတိယတလတ်ပေးတယ်ပြီးသွားတဲ့ခါမှာပြည့်တဲ့ခါမှာသူကလုံးဝကွဲတယ်ဒါတလတ်ခါဆန်နီးဒါတော့တင့်တင့်နဲ့နီးဒုတိယနီးဒါကြီးကတော့သိပ်ပြီးတော့အားမပေးကြပါဘူးအခုနတမန်တော်မြတ်ပေးတာကတုံးခိုင်းတာကတလတ်အာဆာအကောင်းဆုံးနေပဲတုံးပါเนาะတတိယနီးကတလတ်ဘီဒအလုတ်ကိုတီထွင်ထားတာသူကဘာလဲဆိုတော့တထိုင်ထဲမှာအမျိုးသားကအမျိုးသမီးကိုတလတ်တလတ်တလတ်ဆိုပြီးတော့သုံးချိန်ချိန်ညာပလိုက်တယ်ကုန်သွားတယ်ဘာမှသူလုပ်လို့မရပြန်ပေါင်းလို့လည်းမရတော့เนาะဒီနီးကတလတ်ဘီဒနီးလို့ခေါ်ပါတယ်ကဘာပေါ်မှာเนาะဒီတင်းတလတပြိုင်နဲ့တစ်ချိန်နဲ့ပေးတာကိုနော်လက်မခံနဲ့ကိုရန်နဲ့တမန်တော်မြတ်ကဩဝါဒနဲ့နော်ရည်ဝဲချက်တွေနဲ့စန့်ကျင်တဲ့အတွက်လက်မခံနဲ့ပညာရှင်တွေရှိသလိုလက်ခံနဲ့ပညာရှင်တွေလည်းရှိတယ်သို့သောလက်ခံနဲ့ပညာရှင်တွေကလည်းဘာအတည်ပြုထားလဲဒါတီထွင်ထားတဲ့တလနော်ဒီတလမျိုးသုံးရင်သုံးတလကိုတစ်ချိန်နဲ့တပြိုင်နဲ့မိန်းကလေးတောက်ကိုပြောပြီးချက်ချင်းကွာရှင်းပြက်စဲတာဟာအဖြစ်ထိုက်တယ်ဆိုပြီးတော့ဒါလည်းဒီလိုပြောထားပါဒါကြောင့်နော်မွတ်စလင်အမျိုးသားတွေဒီနေ့တလတ်ဆိုတာလွယ်လွယ်ကူကူကွဲလို့မရပါဘူးဒီလိုတင်းတလတ်ဆိုတာပေးเสียရမလို့ပါဘူးကွဲခြင်းကွဲလို့ရပါတယ်သို့သောတမန်တော်မြတ်တင်ထားတဲ့တလတ်အာဆန်အကောင်းဆုံးတုံးမှာဒါဆိုရင်ပါအချိုးကျေးဇူးတွေရတယ်လေเนาะဆိုပါစို့ပထမတစ်ချိန်တလတ်ပေးလိုက်တယ်ကွဲလို့ရပြန်ယူသိမ်းလိုက်ရတယ်ဆောင်းဆိုင်ရဲ့ကာလပြည့်သွားရင်ကွဲလို့ရပြီးသွားရင်ပြန်ပေါင်းလို့ရဒုတိယချိန်နေကဖတ်ထိမ်းရဖို့ထိမ်းရလို့ပုံပြီးเนาะဆိုပါစို့သူကဆောင်းတိုင်းကာလာအတွင်းမှာမိမိရဲ့တလတ်ကိုပြန်ယူသိမ်းပြီးတော့ပဲပေါင်းပေါင်း
ဆောင်းသိန်းကာလကျော်သွားလို့ဒုတိယနေကာအစ်စ်နဲ့ဖတ်ပြီးတော့ပဲထိညာမှုအစ်စ်နဲ့ပေါင်းပေါင်းဒီခင်ပွန်းစီဒီဇနီးပေါ်မှာတလတ်တကြိမ်သူ့ရဲ့ရုပ်ပိုင်ခွင့်တကြိမ်အသုံးချသွားပြီကျွန်တော်မြတ်ကုရ်အန်မှာပြောတာခန္ဓာအမှတ်နဲ့မှာအတလာကုမာရတန်အမျိုးသားတယောက်ကအမျိုးသမီးတယောက်ပေါ်မှာတလတ်ချိန်ညာခွင့်ဘဝမှာနှစ်ချိန်ပဲရှိဆိုပါစို့အခုသူတို့ပြန်ပေါင်းပြီဒုတိယချိန်ပြန်ပေါင်းကြတယ်ပေါ့နော်ပြန်ပေါင်းလို့ပြဿနာတက်ရင်ထုံးစံတိုင်းပဲယောက်ျားကနော်ဇနီးဖြစ်တဲ့သူကိုဖြောင်းဖျားနော်အကြံဖက်နည်းတွေမသုံးရဘူးဖြောင်းဖျားမရရင်တစ်ဖက်လူကြီးခေါ်ညှိမရတော့ဘူးဆိုတော့မှအားလုံးလူကြီးစုံကနေတက်တဲ့နှစ်ယောက်ရှေ့မှာလူကြီးနှစ်ယောက်ရှေ့မှာဒုတိယတလတ်သူ့ဘဝမှာဒီယောက်ျားကဒီမိန်းမကိုသူ့ဘဝမှာဒုတိယအချိန်တလတ်ချိန်ညာချိန်ညာတဲ့ချိန်မှာလည်းခုနလိုပဲမလျော်ဩဇာမရှိရဘူးဖြားယောင်မှုမရှိရဘူးချင်းချောင်းမှုမရှိရဘူးအသိဉာဏ် तू တလတ်ပေးတော့ तू သိနေရမယ် तू ပေးလို့ပေးမှမသိတာမဖြစ်ရဘာကြောင့်လဲအိမ်တော်ရေးဆိုတာကဗရိညင်နှုတ်သဘောတူလောက်တာเนาะအဲ့တော့ဒီမှာလည်းဒီတိုင်းပဲဖြစ်ရနှုတ်သဘောတူเนาะကဲ तू ကဒီမှာပေးလိုက်ပြီအသိဉာဏ်နဲ့ရှင်းပြီးတော့မျိုးသမီးယာဒီပန်းကင်းလွတ်တဲ့ကာလဖြစ်ရဘာဆိုတော့အသက်၃လဆောက်ရမှာဟုတ်တော့မို့ကိုဝင်ရှိရင်မွေးပြီးတဲ့ဒီဆောင်အဲ့တော့အသက်ကာလအတွင်းမှာဒုံလာပဲဖြစ်ဖြစ်မမွေးခင်ဖြစ်ဖြစ်အမျိုးသားကအမျိုးသမီးကိုပေးထားတဲ့တလကြီးညာချက်ကွာရှင်းလို့ခွင့်ကွာရှင်းမယ်ဆိုတဲ့ကြီးညာချက်ကိုပြန်ရုပ်သိမ်းခွင့်ရှိဒီဆောင်းလိုက်ကာလအတွင်းမှာပြန်ရုပ်သိမ်းရင်နိကထိမ်းမြှောက်မှုအစ်တမလို့သူစပောင်းရမယ်ဒုတိယကြိမ်းဆက်အေးဆောင်းလိုက်ကာလပြည့်သွားလို့နော်ဒုံလာဇာတိပန်းသုံးကြိမ်ပြည့်သွားတာပဲဖြစ်ဖြစ်မွေးပြီးတာပဲဖြစ်ဖြစ်ဒါဆိုရင်အမျိုးသားကပြန်မရုပ်သိမ်းရင်လူကြီးဆုံးကခေါ်ပြီးတော့မလုပ်ရမလဲသူတလက်ကိုချိန်ညာချက်ကိုအတီးပြုတ်လာအတီးပြုတ်ရင်ကွဲမယ်ကွဲမယ်ဆိုရင်ခုနလိုပဲမဟာခေါ်မင်္ဂလာဦးလက်ဆောင်မပေးရသေးရင်ပြေဝါပေးရမယ်နော်နောက်တစ်ခါမာရုဂိယူနာကြီးကိုကချမ်းသာရင်ချမ်းသာတယ်လျောက်နော်လူလက်တန်းဆိုလူလက်တန်းလျောက်ပေါ့ကိုအစင်တန်းနဲ့လျှော်ညီစွာကိုနဲ့ကွာရှင်းလိုက်တဲ့ဒီမျိုးသမီးကိုဂိယူနာကြီးပေးရအလွန်နုညံ့အဲဒုတိယချိန်ကွာပြီးရင်လေနော်ကွဲသွားပြီယောက်ျားလည်းနောက်ထပ်အိမ်တော်ပြုတ်ပဲမျိုးသမီးလည်းနောက်ထပ်အိမ်တော်ပြုတ်နိုင်တယ်ဘာမှပြဿနာမရှိဘူးသို့တော့ဒီလင်ဒီမယားကပြန်ပေါင်းကျင်နေဆိုရင်နှစ်ချိန်ကကွဲတာဖြစ်တဲ့အတွက်နော်ပြန်ပေါင်းခွင့်ရှိသေးတယ်အတလာကမရတာနှစ်ချိန်ပြန်ပေါင်းလို့ရတာဘောကမှာနှစ်ချိန်ပဲနော်အဲ့တော့ဟိုဒုတိယအချိန်ပေါင်းပြီးတော့ကဲပေါင်းကြရတယ်ပေါ့ဆောင်းတိုင်းကာလအတွင်းမှာပဲပြန်ရုပ်သိမ်းပြီးတော့ယောက်ျားကဝါရှင်နာကိုပြန်ရုပ်သိမ်းပြီးပေါင်းပေါင်းဆောင်းတိုင်းကာလပြည့်သွားလို့နော်တတိယအချိန်ထိညာခြင်းပေါ့အဲ့ဒါနဲ့ပဲပေါင်းပေါင်းကဲတတိယအချိန်ဒီလင်ဒီမင်းကပြဿနာဖြစ်ပြီဒီခါကျတော့စဉ်းစားတော့တတိယအချိန်ဆိုရင်တော့ပြန်ပေါင်းလို့မရဘူးဒီတစ်ချိန်ခွင့်ရင်ပြန်ပေါင်းလို့မရတော့အဲ့တော့အတက်ကာလ၃လဆောင်ရမယ်ယာဒီပန်း၃ချိန်တို့မွေးပြီးတဲ့အထိပေါ့ကိုဝင်ရှိအဲ့တော့ဒီကာလကြီးပြန်ပေါင်းဖို့ဆောက်လာပေါ့အဲ့ဒီကလေးတို့ပြန်ပေါင်းလို့တော့မရတော့နော်ကဲအတက်ကာလပြည့်သွားပြီယာဒီပန်း၃ချိန်ပေါ့ပြည့်သွားပြီတို့မွေးတယ်မွေးပြီးသွားပြီကလေးကိစ္စအကုန်လုံးစတက်လို့ရမယ်ဖြစ်ရှင်းရအဲ့ဒီခါကြာရင်တော့ဒီတစ်ခါကွဲတာတော့ final ပဲမင်းတို့ဘဝမှာပြန်ပေါင်းဖို့မစင်စားနဲ့တော့နော်အိမ်တော်ကြီးဆိုတာကလေးကစားစရာပို့ဒါတော့၃ချိန်တော့ပေါင်းပြီးတော့မှမင်းတို့ဟာအိမ်တော်ကြီးဒုက္ခကိုမထိမ့်သိမ့်နိုင်ရင်ဒီလိုပဲပြဿနာဖြစ်နေရင်တော့ကလေးကစားစရာမဟုတ်ဘူးအလိုက်ရဲ့ plan တော့လှုပ်တယ်လို့တင်စားပြောထားတာနော်ဒီလိုအနေထားဆိုရင်တော့မင်းတို့ထောက်ပြရမယ်ခွဲခွာလိုက်ကြတော့ဒါကတလအာစာနီအစ္စလာမ်ကဒီနည်းပဲပြောတယ်အခုလူတော်တော်များများเนาะအမျိုးသားတွေတလွဲနားလည်ပြီးတော့လုံနေတဲ့ဟာတထိုင်နဲ့တလတ်တလတ်တလတ်နေငါသုံးတလတ်ပေးတယ်ဆိုပြီးတော့เนาะတချို့ဆိုမြက်ွယ်မှာပေးတယ်ဒါတွေဟာရှရီယာလို့ခေါ်တဲ့အစ္စတန်တရားတော်နဲ့လုံးဝဆက်ကျင်တဲ့ကိစ္စတွေပါအမျိုးသမီးတွေကိုနင့်နာစေတယ်အစ္စတန်အိမ်တော်ကြီးတွေနင့်နာစေတယ်ကလေးတွေရှိရင်လည်းမိသားစုတွေပြုတ်ကွဲစေတယ်တင်းတလတ်ဆိုတာမသုံးကြပါနဲ့ကွဲကျင်တဲ့ပါဆိုရင်တမန်လူမြတ်တင်တဲ့ကိုရန်တိုင်းတလတ်အာဆန်တစ်ချိန်မဲ့သုံးကြပါနော်အလွဲသုံးကြတော့မလုပ်ကြပါနဲ့ကွဲလို့ရပါတယ်တမန်တော်မြတ်အကောင်းဆုံးလို့ပြောတဲ့နည်းကိုဘာလို့ကျွန်တော်တို့ကအလာကိုချစ်ရစုကိုချစ်တရားတော်ကိုလေးစားရင်ဘာဖြစ်လို့တင်းတလက်ကိုဒီနေ့အားပေးနေကြတာလဲတလက်တစ်ချိန်မဲ့သုံးပါတစ်ချိန်နဲ့နဲ့ကွဲပါတယ်သို့တော့အလာချိုက်တဲ့နည်းနော်ရစုချိုက်တဲ့နည်းနဲ့ကွဲပါဘာကြောင့်လဲအမျိုးသမီးရကဏ္ဍကဏ္ဍမှလေးလမ်းညွန်လို့စကုံးမှမှန်တယ်တခါလေကြာရင်နော်အဲ့ဒီအမျိုးသမီးတွေရဲ့အဲ့ဒီအားနည်းချက်တွေမှာမင်းတို့ကတကွာတရားနဲ့ပြန်ပြီးပေါင်းဖို့ကြိုးစားရင်အလားကောင်းတာတွေလုတ်ပေးမယ်ဆိုတဲ့မျှော်လင့်ချက်ဂရီတော်တွေရှိကျွန်တော်စိတ်ထားမြင့်မြတ်ဖို့ပဲရည်ကြီးပါတယ်နော်ဒါကြောင့်မလို့နော်ကျွန်တော်တို့တင်းတလက်ကိုမတုံးကြပါနဲ့နော်တော်တော်များများကိုရန်နဲ့တမန်တော်များပေးထားတဲ့အကောင်းဆုံးနည်းပဲတုံးကြဖို့မွတ်စလင်မျိုးသားတွေနော်တတ်နိုင်သူညှိနှားဖို့
ညှိနှိုင်းကြဖို့နော်ပြီးရင်ဒါတလားမတိုင်ခင်ညှိနှိုင်းနေနော်တလားပေးထားတဲ့အချိန်မှလည်းပြန်စင်းသာကွဲသွားပြီးရင်တော့ပြန်ပေါင်းလို့ရပါတယ်နော်ဒါကတလားကိစ္စဒုတိယချက်ခွလာခွလာဆိုတာကအမျိုးသမီးဘက်ကနေအမျိုးသားရဲ့အားနည်းချက်တွေနော်ဘူဒီလျောက်စော်ကားတာတို့စိတ်ပိုင်းဆိုင်ရာနော်ထိခဲ့အောင်စော်ကားတာတို့ဒီလိုကိစ္စတွေညားလာပြီးဇေယျမပေးတာတို့ယောက်ျားမပီတာတာတို့နော်စသဖြင့်ဒီလိုပြဿနာမျိုးနော်ကြုံကြိုက်လာပြီးဆိုလို့ရှိရင်အမျိုးသမီးကြတော့အားနည်းတဲ့အတွက်သူကယောက်ျားကိုအဲ့ဒီလိုသူကစမပေးခိုင်းဘူး instant ခုံယုံပေါ့နော်ခုံဖွဲ့ကိုအကြောင်းချကျမတော့ဒီလိုဒီလိုစိတ်ပိုင်းဆိုင်ရာနော်ဒါမှမဟုတ်ကိုဒီလျောက်စော်ကားတာတွေဖြစ်နေတယ်ကျမကွာရှင်းလို့ရဲဆိုပြီးတော့ခုံယုံကိုတင်ရအဲ့ကမှခုံယုံကနေနှစ်ဖက်ကိုခေါ်ဆက်မယ်မှန်ကန်တဲ့ဆိုရင်အမျိုးသမီးရဲ့ဒီတင်ပြချက်ကိုအမျိုးသမီးကနေရက်တည်ပြီးတော့ဒီယောက်ျားအနေနဲ့ဆက်ပေါင်းလို့ဘလို့မှမဖြစ်နိုင်တော့ဖြစ်နိုင်ရင်တော့ခုံယုံဆိုတာတော့ပြန်ပေါင်းလို့ရအောင်စူးစမ်းကြတာကြီးပဲเนาะယောက်ျားကပဲစပြီးတော့ क्वे ဖို့ပြောပြောအမျိုးသမီးကစပြီးတော့ပဲ क्वे ဖို့ပြောပြော instant ခုံယုံဆိုတာတော့ပေါင်းသိနိုင်လေးလားဆိုတာအဖြေရှာကြည့်ဘလို့မှမရမှာ क्वे ပေးတာအခုအမျိုးသမီးကတောင်းရင်လေပြန်ပေါင်းလို့ရမလား condition တွေစီကံချက်တွေတတ်မှတ်ပြီးတော့เนาะစန္ဒကာလတလားတို့နှစ်လားတို့ဖြည့်အောင်လားစူးစမ်းကြည့်မရဘူးဆိုရင်တော့ဘလို့နီးမှအဖြေရှာလို့မရရင်တော့အမျိုးသမီးဘက်ကနေရက်တည်ပြီးတော့ဒါကအမျိုးသမီးဘက်ကနေပြန်ပြီးတော့ကွာရှင်းဖို့ဒါရက်တည်ပြီးတော့ကွာရှင်းပေးရပါတယ်ဒီအမျိုးသမီးကကွာရှင်းရင်တော့เนาะတာမန်အားဖြစ်ဆိုရင်မိမိကိုအမျိုးသားကပေးထားတဲ့မဟာခေါ်မင်္ဂလာမင်္ဂလာဦးလက်ဆောင်ပြန်ပေးရတို့တော့ခုံုံကဆုံးဖြတ်ဒီယောက်ျားကဒီမိန်းမကိုတမင်စိတ်ဒုက္ခပေးနေတာလားเนาะတမင်ရက်ဆက်နေတာလားကိုတိလက်ရောက်ညှင်းပန်းနေတာလားတီလိုခိုင်လုံနဲ့အထောက်ထားရှိရင်တော့ခုံယုံကချိန်ချာလို့ရမဟာခေါ်မင်္ဂလာဦးလက်ဆောင်လည်းပြန်ပေးเสียမှာလို့ဒါခုံယုံကအဓိကကြပါကိုသမารီလူကြီးတွေကသုံးဖို့တရားသူကြီးတွေကเนาะဒါကအလွန်ရေးကြည့်ပါတယ်အဲတတိယချက်ကတော့เนาะအခုနမဘာရလူဦးသဘောတူကွာရှင်အခုနကျွန်တော်တင်ပြသလိုတလပ်လို့အမျိုးသားအစကွာရင်အမျိုးသမီးရဲ့အားတဲ့ချက်ကိုသူကထောက်ပြအမျိုးသမီးကကွာရင်အမျိုးသားရဲ့အားနည်းချက်ကိုထောက်ပြ။အဲ့လိုမှတယောက်နဲ့တယောက်နော်ဘာအားနည်းချက်ဒီမှမပြောတော့ဘူးနော်တကယ်ရင်းလို့ပဲဆက်ပြီးခေါ်ပဲနော်လူဦးသဘောတူတယောက်နဲ့တယောက်အပြစ်မထောက်ဘူး condition တရားပေါ်မှာဆက်ပြီးတော့မပေါင်းသင်းလို့တော့ဘူးစေတဘောသားချင်းမတိုက်ဆိုင်ဘူးနော်အားလုံးလဲငွေချေကဘာညာအကုန်လုံးလူဦးသဘောတူဆုံးဖြတ်ပြီးတော့ခုံကိုတင်လိုက်တယ်ခုံကဆုံးဖြတ်ပေးလိုက်တယ်ပြီးပြီတော့တယောက်နဲ့တယောက်နှုတ်ဆက်မပေးနဲ့ပြီးတော့ဒါတော့မူဘာရတ်တူကနောက်တစ်မျိုးက fast chronic အိမ်အောင်ရေးကိုပြက်ပြဲချောင်းเนาะခုနကကျွန်တော်တင်ပြသလိုတချို့ကလိမ်လည်မှုတွေเนาะအမျိုးသားဘက်ကအတုံးမှုအမျိုးသမီးဘက်ကတစ်ဖက်ဘက်ကလိမ်လည်မှုပေါ်နေတယ်အားနည်းချက်တွေပေါ်နေတယ်เนาะတခုဖုံးကွယ်ပြီးမှထိမ့်ရတယ်ဆိုရင်ဒါကိုပေါ်ပြီးခုံရုံးကနေအဲ့ဒီအိမ်အောင်ရေးပြက်ပြဲတယ်အထမမြောက်ဘူးဆိုချိန်ညာလို့ရကဲပေါင်းပြီးသွားပြီသူတို့ပေါင်းနေကြတယ်ပေါင်းနေကြတယ်ဆိုရင်လည်းပဲเนาะပေါင်းနေစင်မှာပဲဒါပြဿနာပေါ်တယ်ဆိုရင်ခုံရုံးကဒီပြဿနာရောက်လာရင်ခုံရုံးကလိုအပ်လို့ရှိရင်ဒီအိမ်အောင်ရေးဟာပြက်ပြဲကြောင်သူတို့ကကြီးညာပေးရပါတယ်เนาะဒါကအစ္စလာမ်ကတုံ့တင်ထားတဲ့ကွာရှင်းပြက်စဲနည်းဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တင်ပြခြင်းတော့အစ္စလာမ်ကပြည့်စုံပါတယ်เนาะတလင်တပညာစနစ်တုံးကကျွန်တော်တင်ပြပြီးပါပြီကဘာပေါ်မှာဘာသာရေးကျမ်းစာတွေထဲမှာတလင်တပညာစနစ်ကိုတုံ့တင်ထားတာကုရ်အန်တုတ်ပဲရှိပါတယ်သို့တော့ချွင်းချက်တွေပါတယ်เนาะဥပမာဒီနေ့ကဘာပေါ်မှာအမျိုးသမီးအင်အားတွေများနေတာမျိုးသားအရေးအတွက်ကနည်းနေတာတို့ရိမို့စနီးကြီးကနာမကျန်းဖြစ်နေတာခင်ဖို့ကိုကျွန်တော်တို့အင်တော်ကြီးဒုက္ခမပေးနိုင်တော့တာတို့ရိမို့နော်စနီးကခင်ဖို့လိုချင်တဲ့တာသမီမွေးမပေးနိုင်တာဒီလိုခက်ခဲမျိုးတွေကြာရင်အစ္စလာမ်ကပထမစနီးကြီးကိုမကွာဘဲနဲ့နော်၄ယောက်ဖြစ်စီ၃ယောက်ဖြစ်စီ၄ယောက်ဖြစ်စီတရားမျှတမှုကိုအခြေခံပြီးတော့ယူပိုင်ခွင့်ကန့်သတ်ချက်နဲ့ပေးထားတာနော်ဒါက conditional clause မယူမနေရမဟုတ်အိနာယုအကြောင်းပြုပြီးသာသနာပြုဖို့တွေပါတယ်မပါဘူးနော်အစ္စလာမ်ကပါလေပြည်စားလုံငါလုံးအောက်ခွင့်မပြုမိမိရဲ့အိမ်တော်ရဲ့ပြင်ပမှာယောက်ျားဖြစ်စေမိန်းမဖြစ်စေကလပ်တက်ပြီးတော့ပျော်လို့မရဘူးအစ္စလာမ်ကပြင်းထန်စွာတားမြစ်ထားတယ်ဒါကြောင့်တလင်တမယားစနစ်ဆိုတာချွင်းချက်ပေးရတယ်ဒုံးဒီနော်အဲ့လိုလုပ်တာကအမျိုးသမီးတွေကာဝယ်လို့ပြောပေမဲ့အမျိုးသမီးတွေနဲ့နာပေါ်တယ်နော်အဲ့ဒီလိုအခါမျိုးမှာတချို့ယောက်ျားတွေကအာတီဇန်ကြီးကနော်သူကတယောက်တည်းယူရမယ်ဆိုပထမဇနီးကြီးကွာပြီးမှဒုတိယယူရမယ်ဆိုရင်ပထမဇနီးကြီးကနေမကောင်းတဲ့ဇနီးကြီးနဲ့နာသွားမယ်။တာသမီမွေးမမပွေးနိုင်တဲ့ဇနီးကြီးတွေနဲ့နာကုန်မယ်။တူရီမို့ဒီနေ့အမျိုးသမီးအင်အားတွေကဘာအောင်မှတအားများနေတဲ့နေရာတကာမှာတိုင်းပြည်တိုင်းမှာပမာဏများဒီမျိုးသမီးတွေဘာလို့ကဘယ်သူနဲ့သွားပေးစားမှာ။နော်ဒါကြောင့်အစ္စလာမ်ကတလင်တမယားစနစ်ဆိုတာကချွင်းချက်ပါပါတယ်။ဒါကလူတိုင်းလူတိုင်းကကိုယ့်ရဲ့ကိုယ်ချင်းတရားကိုလည်းကိုယ်ထိမ့်သိမ့်ဖို့လိုသလိုနော်ဒီမှာ policy ကိုင်တဲ့သူတွေ decision maker တွေနော်တရားသူကြီးတွေ
အဲ့ဒါတွေကတည်တည်ချာချာအမျိုးသမီးတွေနစ်နာတယ်ဆိုရင်ပြောနေတဲ့အမျိုးသမီးကနစ်နာတဲ့ဟာမျိုးကိုတော့မဖြစ်ရပါဘူး။အစ္စလာမ်ကတော့တလင်ထယ်များစနစ်ကိုအကောင်းဆုံးလို့ညင်ညာထားတဲ့သာသနာပါ။သို့သောအဲ့လိုချွင်းချက်တွေဖြစ်လာရင်တော့နှစ်ယောက်ဖြစ်စီ၃ယောက်ဖြစ်စီ၄ယောက်ချွင်းချက်နဲ့သာခွင့်ပြုထားတာပါ။မယူမနေရမဟုတ်ပါဘူး။မယူမနေရ။သို့သောအဲ့လိုယူမယ်ဆိုတရားမျှတမှုရှိရမယ်။တရားမျှတမှုမရှိရင်မင်းတို့မယူပါဘူးလို့အပြတ်ပိတ်ပြီးသားပါ။ဒါကြောင့်အစ္စလာမ်ကနော်ပြည့်ပြည့်စုံတဲ့သာသနာဖြစ်တဲ့အတွက်အားလုံးဟာချက်ညီညီတုံ့ပြန်ထားတယ်ဆိုတဲ့အကြောင်းတင်ပြရင်းဒီကုန်းချုပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်အစ္စလာမုအလัยကုမ်